မင်္ဂလာပါခင်ဗျာကျွန်တော်နာမည်ဆွဲကူကိုပါဇက်ကကေ online training မှာကြိုဆိုပါတယ်ဗျအခုကျွန်တော်တို့စက်တရားစပြီးဖွင့်လိုက်တဲ့ချိန်မှာစက်အရန်လင်းနေတယ်နောက်ပိုင်းကနေကျွန်တော်တို့မလိုတဲ့ file တွေကမလိုတဲ့ software တွေကကျွန်တော်နောက်ပိုင်းကနေ run နေတယ်ဖွင့်ချင်းကျွန်တော်တို့ run နေတယ်ကျွန်တော်တို့ကမဖွင့်ရသေးဘူးသူ့ဘာသူ auto run နေတယ်အဲ့တော့ကျွန်တော်တို့စက်တရားလေးတယ်သုံးရတာလည်းဘယ်လိုမှအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲကျွန်တော်တို့အဲ့ဆက်ရန်လင်းနေတာကိုဆက်ပြန်တွက်လာအောင်ကျွန်တော်ဖြည့်ရှင်းနည်းတွေကိုပြောပြပေးတော့မှာဖြစ်ပါတယ်အဲ့တော့စားလိုက်ကြအောင်ဗျပထမဆုံးဒီအောက်မှာတက်ဘာလေးရှိပါတယ်အဲ့တက်ဘာလေးပေါ်ကို right click နှိပ်ပါမယ် right click နှိပ်ပြီးတော့လို့ရှိရင်ဒီမှာ tab manager ဆိုတာရှိပါတယ်အဲ့ကောင်လေးကို click တစ်ချက်နှိပ်ပါမယ်ဒါဆိုလို့ရှိရင်ဒီမှာ file လေးကြာလာပါပြီအဲ့တော့ဒီ file လေးတွေကနေပြီးတော့ကျွန်တော်တို့ကဒီမှာ step f ကိုယူလိုက်ပါမယ်ဒီမှာရှိနေတဲ့ဟာတွေကိုကျွန်တော်တို့ enable ဖြစ်နေပါတယ်ကျွန်တော်တို့က disable ပြောင်းပေးရပါမယ်အဲ့တော့ကျွန်တော်တို့ဒီမှာ enable ကိုတစ်ချက်နှိပ်မယ် disable enable disable enable disable enable disable ဒါတွေကိုကျွန်တော်တို့မလိုတဲ့ຢာတွေကိုအကုန်လုံးကျွန်တော်တို့ပိတ်ပေးလိုက်ပါမယ်ဟုတ်ပြီရပြီဒါဆိုလို့ရှိရင်ဒီကောင်တွေကကျွန်တော်တို့ဆက်ဖွင့်တဲ့ချိန်မှာနောက်ပိုင်းကနေ auto run နေတာတွေမဖြစ်တော့ပါဘူးဗျဒါဆိုရင်အဆင်ပြေမယ်ထင်ပါတယ်နောက်တစ်ခုကျွန်တော်တို့ logo ရဲ့ R ရဲ့နှိပ်ပါမယ် keyboard က logo ရဲ့ R ရဲ့တွဲပြီးတော့နှိပ်မယ်နှိပ်ပြီးတော့လို့ရှိရင်ဒီမှာ prefetch prefetch ဆိုတာလေးကြိုက်ထည့်လိုက်မယ်ပြီးတော့ enter လေးခေါက်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒီမှာကြာလာပါပြီဒီ file တွေကကျွန်တော်တို့အတွက်အသုံးမဝင်ပါဘူးဒါတွေအကုန်လုံးကို control A နဲ့ဆက်လက်ပြလိုက်ပါမယ်ပြီးတော့ delete နဲ့ဖြတ်လိုက်ပါမယ်ခဏဆောင်ပါမယ်ဟုတ်ပြီကျွန်တော်တို့ဒီမှာဖြတ်မရတဲ့ file လေးတွေတစ်ခုတစ်ခုကျန်နေပါမယ်အဲ့တော့ scale နဲ့ကြော်လိုက်ပါမယ်ဟုတ်ပြီရပြီအဲ့တော့နောက်တစ်ခုကျွန်တော်တို့အဲ့ဒီ logo ရဲ့ R ရဲ့ပြန်နှိပ်ပါမယ်ဒီတစ်ခါကျွန်တော်တို့ကဒီမှာ temp တက်လို့ရိုက်ထည့်လိုက်မယ်ပြီးတော့ enter လေးခေါက်လိုက်ပါမယ်ဒါဆိုရင်ဒီမှာတစ်ခုရှိပါတယ်ဆိုတော့အတိုင်းပဲ select ပေးမယ် delete နဲ့ဖြတ်မယ်ဟုတ်ပြီအဲ့တော့ logo ရဲ့ R ရဲ့တွဲပြီးတော့ပြန်နှိပ်ပါမယ်ဒီတစ်ခါဒီနားမှာကျွန်တော်က reset လို့ရိုက်ထည့်လိုက်မယ် enter လေးခေါက်လိုက်ပါမယ်ဟုတ်ပြီဒီမှာလေးကြာလာပါပြီဒါတွေအကုန်လုံးကို control A နဲ့ select ပေးလိုက်ပါမယ် delete နဲ့ဖြတ်လိုက်ပါမယ်ဒါဆိုရင်အကုန်လုံးပြတ်သွားပါပြီပြန်ပိတ်မယ်ဟုတ်ပြီဒီခါကျွန်တော်အကောင့်လေးပဲပြန်နေမယ် logo ရဲ့ R ရဲ့တွဲပြီးတော့ပြန်နေမယ်နှိပ်ပြီးတော့လို့ရှိရင်ဒီနားမှာကျွန်တော်က temp temp လို့ရိုက်ထားမယ် enter ခေါက်မယ်ဟုတ်ပြီဒီမှာ file မရှိတော့ဘူးဖြတ်ပြီးသားကြီးမရှိဘူးအဲ့တော့ပြန်ပေးလိုက်မယ်အဲ့တော့ logo ရဲ့ R ရဲ့ပြန်တွဲနေမယ်ဟုတ်ပြီဒီ tab ရဲ့နောက်မှာကျွန်တော်တို့ရာခိုင်နှုန်းလေးထည့်ပေးမယ်အဲ့တော့ရှေ့မှာလည်းရာခိုင်နှုန်းလေးထည့်မယ်ပြီးတော့ enter လေးခေါက်လိုက်ပါမယ်ဒီမှာ file လေးတွေရှိပါတယ်ဒီကောင်လေးတွေကိုကျွန်တော်တို့ control A နဲ့ select ပေးပါမယ် delete နဲ့ဖြတ်လိုက်ပါမယ်ကျွန်တော်တို့ဖြတ်မရတဲ့ဟာကို scale နဲ့ကြော်လိုက်ပါမယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဖြတ်ပြီးသွားပြီဟုတ်ပြီကျွန်တော်တို့ဖြတ်လိုက်တဲ့ဟာတွေကကျွန်တော်တို့ဒီမှာ recycle bin ဒီအမှိုက်ပုံးလေးတွေကိုရောက်သွားတယ်အဲ့တော့ဒီအမှိုက်ပုံးလေးကိုကျွန်တော်တို့ right click နှိပ်ပါမယ် right click နှိပ်ပြီးတော့လို့ရှိရင်အပေါ်မှာရှိတဲ့ recycle bin ဆိုတာကို recycle bin ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ် yes ဒါဆိုရင်အကုန်လုံးပြတ်သွားပါပြီအဲ့တော့ကျွန်တော်တို့ဆက်လေးတွေဆက်ကနည်းနည်းလေးတုံးရတာတွက်လာပါလိမ့်မယ်အဆင်ပြေမယ်လို့ထင်ပါတယ်ဗျအဆင်ပြေပါသေးဗျ